မင်္ဂလာပါရှင်ကျမတို့ channel ကနေနောက်ဆုံးရရှိထားတဲ့သတင်းအသစ်တွေကိုတင်ဆက်ပေးပါရောင်းမယ်ပထမအဆုံးတပုံးနေနဲ့စစ်ကောင်စီလေးရင်တွေလေးပိုင်းနဲ့ထဲဝင်လာရင်9မိနစ်အတွင်းတိုက်ခိုက်ဖို့အသင်လိုတိုင်းဒီတပ်မှုဖွင့်ဟတဲ့အကြောင်းတင်ဆက်ပေးပါမယ်တိုင်းဒီတပ်မှုဖန်ဖက်ဒီဖက်တန်ခွန်ကမြဝတီမြို့တော်လိုင်းတပ်ဖွဲ့ဝင်တွေလက်အောက်ရောက်သွားပြီးတဲ့နောက်မင်းအောင်လိုင်းရဲ့စစ်ကောင်စီလေးရင်တွေလာရောက်တိုက်ခိုက်လို့လေးပိုင်းနဲ့ကျော်လွန်လာရင်တားစီတိုက်ခိုက်သွားဖို့9မိနစ်အတွင်းအသစ်အနီထားပြင်ထားတယ်လို့ပြောဆိုလာပါတယ်တိုင်းဝင်ကြီးချုပ်စရတာကိုရိုင်းကလေးပိုင်းနဲ့ကိုထိပါခံမှာမဟုတ်လို့ F60 တိုက်တဲ့ရင်နဲ့အသင့်ပြင်ခိုင်းတာကြောင့်ထုတ်ပြန်ပြောဆိုအပြီးမှာတိုင်းတော်ဝင်လီတက်တမမို့ဖန်ဖက်ဒီဖက်တန်ခေါ်ကတိုင်းလီပိုင်းနဲ့ကိုကာကွယ်ဖို့24နာရီပြည့်အသင့်အနီထားပြင်ဆင်ထားပြီးပိုင်းနဲ့ကြော်လာတာနဲ့9မိနစ်အတွင်းကြားပြတ်တိုက်ခိုက်ဖို့ F60 လေးရင်နဲ့အသင့်ပြင်ထားလို့ဆိုပါတယ်ဒီမိန်းနဲ့ပတ်သက်လို့ဝင်ကြီးချုပ်ကထုတ်ဆရာမလို့ပဲတိုင်းကာကွယ်ရေးဝင်ကြီးရဲ့အမိန့်နဲ့လှုပ်ဆောင်မှာဖြစ်ကြောင်းတိုင်းမီဒီယာတွေကိုရှင်းလင်းပြောဆိုပါတယ်ဆက်လက်ပြီးမြဝတီမြို့ပေါ်အမျိုးသမီးတပ်တွေအပါ KNLI KNE DGPA နဲ့ PDF ပူးပေါင်းတပ်တွေကင်းလင်းနေဆိုတဲ့အကြောင်းတင်ဆက်ပေးပါမယ်စစ်ကောင်စီနောက်ဆုံးစခန်းဖြစ်တဲ့295တပ်ကျသွားပြီးတဲ့နောက် AP 7ရက်နေ့လေပိုင်းမှာမြဝတီမြို့ပေါ် KNLI KNE DGPA နဲ့ PDF တပ်တွေကင်းလှပြီးဘတ်တစ်စိတ်ပေါင်းစုံနဲ့ကင်းလှနေတဲ့အဖွဲ့တွေထဲမှာမိန်းကလေးစစ်သူတွေပါဝင်နေပါတယ်နေ့လယ်12နာရီချိန်မှာကင်းလှနေတာဖြစ်ပြီးအမှတ်နှစ်ချစ်ချီတရားဝန်ထဲမှာတော့295တပ်ကထွက်ပြေးပြီးတိုင်းဘက်ကူဖို့ဆောင်ဆိုင်နေတဲ့စစ်ကောင်စီတပ်သားတရားဝန်ကျင်ရှိနေစေဖြစ်ပါတယ်အရှင်ကမြဝတီမြို့ထဲမှာ KNE PGF တပ်ဒေသပုံမှန်ကင်းလှနေခဲ့ပြီးဒီနေ့မှာတော့တပ်ပေါင်းစုံပူးပေါင်းကင်းလှနေရမှာယူနီဖောင်းစုံဗတ်တစိတ်စုံနဲ့တော်လိုင်းပူးပေါင်းတပ်တွေပါကင်းလှလာတယ်လို့အမျိုးသမီးစစ်သည်တွေပါတဲ့ကားတွေနဲ့ပါကင်းလှလာဖြစ်ကြောင်းထိုင်း The Reporter သတင်းဌာနကအရေးသားတင်ဆက်ထားပါတယ် The Reporter က Facebook မှာတင်ဆက်ခဲ့တဲ့ဒီသတင်းတွေပေါ်မှာထိုင်းနိုင်ငံသားတွေကလည်းဝမ်းသာအားရကြိုးဆိုအားပေးကြောင်း comment တွေမှာတွေ့ရပါတယ်ဆလတ်တင်ဆက်ပေးမယ့်တရင်ကတော့ဖလန်းခရိုင်တပ်ဖွဲ့ရုံးကရဲဒုတိယတပ်ချက်ရဲမေတပ်ဦးအလင်းဝင်လာရဲဆိုတဲ့အကြောင်းရပါချင်းပြည်နယ်ဖလန်းခရိုင်ရဲတပ်ဖွဲ့ရုံးမှာတာဝန်ထမ်းဆောင်နေတဲ့ရဲဒုတိယတပ်ချက်ရဲမေတပ်ဦးကရောဒေတာပြည်သူ့ကာကွယ်တပ်ဖွဲ့ YPDF ထံကိုဆက်သွယ်ပြီးပြည်သူ့ရင်ဝင်ခုလုံခဲ့တယ်လို့ဆိုပါတယ်ဖလန်းခရိုင်ရဲတပ်ဖွဲ့ရုံးမှာတာဝန်ထမ်းဆောင်နေတဲ့လုံတက်ကြာရဲဒုတိယတပ်ချက်ရဲမေတပ်ဦးကပြည်သူ့ရင်ဝင်ကိုခုလုံဖို့အတွက်ပြီးခဲ့တဲ့ဒီဇင်ဘာလလေထဲမှာရောဒေတာပြည်သူ့ကာကွယ်တပ်ဖွဲ့ YPDF ထံကိုဆက်သွယ်လာလို့ချင်းမျိုးသားကာကွယ်ရေးတပ် CNDF ချင်းအမျိုးသားတပ်မတော် CNA တို့ရဲ့အကူအညီနဲ့ခေါ်ဆောင်ကယ်ထုတ်ခဲ့ပြီး YPDF တပ်ဖွဲ့ကတွားရောက်ခေါ်ဆောင်ပေးခဲ့တာဖြစ်တယ်လို့ YPDF ဗဟုဥဆောင်ကော်မတီဥက္ကဋ္ဌရဲဘော်ဂျော်လီက VVG ကိုပြောပါတယ်အလင်းဝင်ပေါ်ဆက်သွဲလာတာကတော့လူတယောက်ပါပဲလက်နက်မပါပါဘူးလောက်တက်ကတော့ကြာနေပြီဖြစ်တဲ့ဒေသခံရှော့သူတအုပ်လို့သိရပါတယ်သူရဲ့လုံခြုံရေးအခြေအနေအရအခုမှသတင်းထုတ်ပြန်ရခြင်းဖြစ်ပြီးလက်ရှိမှာတော့ဆန္ဒအရဆက်လက်လုပ်ကိုင်လို့ခြင်းမရှိတဲ့အတွက်သဆိုင်ရာရက်ကြီးပါအားဖာပါကဖာရီကိုထပ်မံဆက်သွယ်ကစနစ်တကျလွှဲပြောင်းအနံပေးခဲ့ပြီးအဲဒီကနေ30မိဘထံပြန်အပ်ပြီးဖြစ်တယ်လို့သူကဆက်ပြောပါတယ်။ဒါအပြင်ရောဒေတာပြည်သူ့ကာကွယ်တပ်ဖွဲ့ YPDF ထံကိုဆက်သွယ်ပြီးပြည်သူ့ရင်ခွေကိုခုံလုံးအလင်းဝင်ရောက်လာသူရဲတပ်ဖွဲ့ဝင်3ဦးလက်နက်ကင်မဟုတ်တဲ့အချောင်းဝင်နှံချုံနဲ့ဖြူစောတိရွာတွေမှာထွက်ပြေးတိမ်းရှောင်လာသူ100ဦးခန့်ရှိပြီလို့လည်းသိရပါတယ်။အဲဒီအလင်းဝင်လာသူနဲ့ထွက်ပြေးတိမ်းရှောင်လာသူတွေကို YPDF တပ်ဖွဲ့ရဲ့လှုပ်ထုံးလုံးနဲ့စီကဲဥပဒေတွေနဲ့အညီစုံစမ်းစစ်ဆေးမေးမြန်းပြီးသူတို့ရဲ့ဆန္ဒနဲ့ညီစီမံဆောင်ရွက်ပြီးနေရလို့လည်းဖော်ပြထားပါတယ်။ဆက်လက်ပြီးလောင်းလုံးမှာစစ်ကောင်စီတပ်စခန်းတိုက်ခိုက်ခံရပြီးတအူးသေးဆုံးနေကြောင်းတင်ဆက်ပေးပါမယ်။တနင်္သာရီတိုင်းလောင်းလုံးမြို့နယ်ကြောင်းမီမော်ကျင်းရွာရှိစစ်ကောင်စီနဲ့ပြူစော်တီပူပေါက်တပ်စခန်းစနိုက်ပါနဲ့ပစ်ခတ်ခံရပြီးစစ်ကောင်စီတပ်သားတအူးသေးဆုံးခဲ့တယ်လို့လောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့စီကသိရပါတယ်။ပြီးခဲ့တဲ့ AP 9ရက်မနက်စင်းနိုင်အချိန်ခန့်ကအင်အား250ဝန်းကျင်နဲ့ကြောင်းမီမော်ကျင်းရွာမှာတက်ဆွဲထားတဲ့စစ်ကောင်စီနဲ့ပြူစော်တီပူပေါက်တပ်စခန်းကိုလောင်းလုံးပကဖအဖွဲ့ကစနိုက်ပါနဲ့ပစ်ခတ်ခဲ့တာဖြစ်ပါတယ်။စနိုက်ပါနဲ့ပစ်ခတ်ခင်ရတာကြောင့်စကန်အတွင်းရှင်စစ်ကောင်စီတပ်သားတအူထိမှန်တေဆုံးခဲ့တယ်လို့ပြူစော်တီတအူလက်မောင်းထိမှန်ဒဏ်ရာရရှိခဲ့တယ်လို့လောင်းလုံးမျိုးနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်။ကြောင်းမီမော်ကျေးရွာရှိပြူစော်တီစကန်ဟာတော်လိုင်းအင်အားစုတွေရဲ့တိုက်ခိုက်မှုကိုမကြာခဏခံနေရတာကြောင့်မင်းငါညပိုင်းမှာအင်အား50ဝန်းကျင်ပါတဲ့စစ်ကောင်စီတပ်ကရေလမ်းကနေတဆင်အဲဒီစကန်မှာအင်အားဖြည့်ထားတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့မလ3ရက်နေ့ကလည်းကြောင်းမီမော်ကျေးရွာရှိစစ်ကောင်စီတပ်နဲ့ပြူစော်တီပူပေါက်တပ်စခန်းကိုပြည်သူ့ကာကွယ်ရေးအဖွဲ့တွေကတွားရောက်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ဆက်လက်ပြီးတနင်္သာရီမြို့နယ်ရှိ958တိုင်ရင်ကို2ရက်ဆက်တိုက်ပစ်ခတ်တိုက်ခိုက်မှုစစ်သား3ဦးသေဆုံးပြီးရေဦးမြို့ရဲစခန်းမှာကျင်းပနေတဲ့မင်္ဂလာဆောင်ကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်မှုရဲ4ဦးသေဆုံးနေဆိုတဲ့အကြောင်းတင်ဆက်ပေးပါမယ်။တနင်္သာရီတိုင်းကမလိုင်ကျေးရွာအခြေဆိုင်အစံဖတ်စစ်တပ်ရဲ့958တိုင်ရင်ကို2ရက်ဆက်တိုက်ပစ်ခတ်တိုက်ခိုက်ခဲ့ရာစစ်သား3ဦးသေဆုံးခဲ့ကြောင်းတောင်ပန်နေပြည်သူ့ကာကွယ်ရေးအဖွဲ့မှသိရပါတယ်။ AP 9ရက်နေ့နဲ့9ရက်နေ့မှာတနင်္သာရီမြို့နယ်ကမလိုင်ကျေးရွာအခြေဆိုင်အစံဖတ်စစ်တပ်ရဲ့အမှတ်958တိုင်ရင်ရှိစာတင်ကြောင်းဗဟုကင်းနေ
ဲ့ခမ်းမတို့ကိုတောင်ပန်နီပြည်သူ့ကာကွယ်ရေးအဖွဲ့တနင်္လာနေ့ပကဖကပျောက်ကြားစနစ်နဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်သား3ဦးသေဆုံးပြီး6ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အဆိုပါပြစ်ခတ်တိုက်ခိုက်မှုကမိနစ်30ခန့်အပြန်အလှန်ဖြစ်ပွားခဲ့ပြီးတောင်ပန်နီပြည်သူ့ကာကွယ်ရေးအဖွဲ့မှရဲဘော်များအထူးကိမရှိပြန်လည်ဆုတ်ခွာခဲ့ကြောင်းသိရပါတယ်။ဒါအပြင်စကိုင်းတိုင်းရေဦးမြို့မှရဲစခန်းမှကျင်းပနေတဲ့ရဲတပ်သားတအုပ်ရဲ့မင်္ဂလာဆောင်ကိုရွှေဘိုခရိုင်အမှတ်14တိုင်ရင်ရေဦး PDF ကဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ရာရဲလေးဦးသေဆုံးခဲ့ကြောင်းသိရပါတယ်။ AB လ9ရက်နေ့မနက် 7:55 မိနစ်ခန့်မှာရေဦးမြို့ရဲစခန်းထဲမှာရဲတပ်သားချင်းမင်းကိုနဲ့နန်းစီထရန်စပယ်ဦးတို့မင်္ဂလာဆောင်ကျင်းပနေစဉ်ရွှေဘိုခရိုင်အမှတ်14တိုင်ရင်ရေဦး PDF က Face Ring ဒရုန်းနှစ်စီးနဲ့ဘုံဒီသုံးလုံးကျဲချတိုက်ခိုက်ခဲ့ရာရဲလေးဦးတိဆုံးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ဆက်လက်ပြီးစစ်ကောင်စီကစစ်တွေမှာလုံခြုံရေးတိုးမြှင့်ပြီးမြို့ပတ်ပတ်လည်မှာမိုင်းထောင်ထားရဆိုတဲ့အကြောင်းတင်ဆက်ပေးပါမယ်။အရခတ်တတော်အေကချင်းပြည်နယ်ပလတ်ဝါနဲ့ရခိုင်ပြည်နယ်မှာမြို့နယ်ရှိခုတီတိုင်ပိုက်ပြည်နောက်စစ်တွေမြို့မှာစစ်ကောင်စီကဆင့်အင်အားဖြည့်တင်ပြီးရခိုင်ထက်လုံခြုံရေးတိုးမြှင့်လှုပ်ဆောင်နေပါတယ်။စစ်တွေမြို့အရှိဘတ်ကလတန်မြင့်ကျောင်းနဲ့မြို့ပတ်ပတ်လည်မှာရေမြုပ်မြေမြုပ်မိုင်းများထောင်ထားပြီးစစ်အင်အားအလုံးရင်းချပြီးစစ်သည်မောင်းများနဲ့ဝင်းရံကားစီးထားကြောင်းဒေသခံတွေကပြောပါတယ်။ AP လာဆန်ကလေးကရေတပ်အခြေစိုက်ထားတဲ့ရွှေမင်းကန်ချောင်းကနေဆက်ရိုးချချောင်းဝအထိစစ်ကောင်စီကခြံစည်ရိုးတွေကနေတဲ့ဘိုင်းတွေထောင်ထားလို့မြစ်ထဲကိုမစင်းကြဖို့စစ်သားတွေကလာပြောတယ်။အတိကတော့အေးအေးတိုက်ခိုက်လာမှကိုကြောက်လို့စစ်ကောင်စီကပြင်ဆင်နေရလို့စစ်တွေမျိုးကန်တအုပ်ကပြောပါတယ်။စစ်တွေမျိုးပတ်လည်မှာမိုင်းထောင်ထားခြင်းနဲ့ပတ်သက်ပြီးDMG ကတီးကြအတီးပြုတ်နိုင်ခြင်းမရှိတော့လဲစစ်တွေမျိုးနဲ့မှာမိုင်းပေါက်ကဲမှုကြောင့်အရသာထိခိုက်ဒဏ်ရာရရှိမှုဖြစ်စဉ်များမကြာခဏရှိနေပါတယ်။ AP 3ရက်ကစစ်တွေမျိုးနဲ့ပြားလေချောင်းကျေးရွာမှာအမျိုးသမီးတအုပ်မိုင်းနှင်မိပြီးဒဏ်ရာရရှိခဲ့ပြီးမလ30ရက်ကလည်းစက်တော်ပြင်ကျေးရွာမှာရွာသားတအုပ်မိုင်းနှင်မိပြီးခြေထောက်နှစ်ဖက်လုံးပြတ်သွားခဲ့ပါတယ်။လက်တလုံးမှာစစ်တွေမျိုးနဲ့အတွင်းတိုက်ပွဲမဖြစ်သေးတော့လဲစစ်ကောင်စီကလုံခြုံရေးတူးမြင့်ပြီးစည်ရင်းလှုပ်ရှားမှုတွေကျေးရွာတင်တွက်ဆဲထားမှုတွေရှိနေလို့ဒေသခံတွေမှာပြင်းလို့ရကိုတင်းရှောင်နေကြရပါတယ်။မတောက်ကျေးရွာမှာတင်းဆောင်လာသူတအုပ်ကစစ်ကောင်စီကရွာနီချောင်းကန်းဆက်တွေနဲ့ချောင်းင်းမှာရေမြုပ်မိုင်းထောင်ထားလို့ချောင်းချင်းလေးတွေကနေထွက်ပြေးလာရတာကြောက်တန်းတတာဂိတ်နီးမှာဆိုရင်မိုင်းတွေတော်တော်လေးကိုထောင်ထားရလို့သိရတယ်လို့ပြောပါတယ်စစ်တွေမျိုးပေါ်ရှိမျိုးနေလူထု၃ပုံ၂ပုံမှာဘေးလူရကိုတင်းဆောင်သွားကြပြီဖြစ်တော့လဲကြံတပုံခန့်မှာစစ်ကောင်စီကမျိုးဝင်ထွက်ကိုတင်းကျပ်စွာပိတ်ပင်ထားမှုကြောင့်တင်းဆောင်ဖို့အခက်ခဲရှိနေပါတယ်လက်ရှိမှာမျိုးတွင်စားနေရေးကပြက်လက်ကကုံစင်းတော့အစမတန်မြင့်တက်နေလို့ပိတ်မိသည်မှာစားဝင်နေရင်အကြက်တဲနဲ့ရင်ဆိုင်နေရပါတယ်စစ်ကောင်စီကမြို့ဝင်ထွက်အားလုံးပိတ်ထားတော့ကုန်စည်စည်းစိမ်မှုမရှိတော့ဘူးဆက်အပါဝင်အကုန်လုံးကဈေးတက်နေတယ်ပေါ်စမ်းမိတဲ့အိတ်ကိုအခုနှစ်သိန်းကနေနှစ်သိန်းခွဲထိရှိနေတယ်အခြေခံလက်လုံလက်စားတွေဆိုရင်တော်တော်လေးကိုအခက်ခဲရှိနေရလို့စစ်တွေမြို့ကန်တအုပ်ကပြောပါတယ်ရခိုင်မှာစစ်ကောင်စီနဲ့အင်အားကြတိုက်ပွဲများမှာငားလာနီးပါးကြာမြင့်လာပြီးလက်ရှိမှာမောင်တော်ခရိုင်နဲ့အမ်းမြူနယ်မှာတိုက်ပွဲပြင်းထန်နေပါတယ်ရခိုင်တပြည်လုံးကိုအပိသက်သိမ်းပိုင်နိုင်ဖို့အပြင်းထန်ဆုံးနဲ့အမြန်ဆုံးဆက်လက်ထိုးစစ်ဆင်သွားမယ်လို့အရခတ်တတော်အေအေတမှုချုပ်ဘုချုပ်ထွန်းမြနိုင်ကပြောပြီးစစ်တွေမျိုးနဲ့ကြပြူမျိုးမှာပိတ်မိနေတဲ့ဒေသခံတွေအနေနဲ့လည်းနေလန်းရှာပြီးမျိုးမှာထွက်ကြဖို့တိုက်တွန်းထားတယ်လို့သတင်းမှဖော်ပြထားပါရဲ့ရှင်။